ရုရှားသမ္မတဗလာဒီမာပူတင်ဟာကြာရာဘရင်းနေကပထမဆုံးအကြိမ်ဖြစ်စစ်စည်းရုံးထားတဲ့ရုရှားတွေအတွက်လေ့ကျင့်ရေးဌာနတစ်ခုကိုတွားရောက်ခဲ့ပါတယ်အနောက်ရောက်ဝစ်ဆင်ထားတဲ့ပူတင်ဟာအစ်စ်ထုတ်လုပ်ထားတဲ့လက်ဖြောက်ရိုင်ဖယ်တပ်နက်ကိုပစ်ခတ်ခဲ့ပြီးစစ်တီတွေကိုလည်းပွေဖက်ခဲ့ပါတယ်နှစ်ချက်နဲ့အနေရကမျက်မှန်တပ်ဆင်ထားတဲ့ပူတင်ဟာကိုဖြောက်ပိုက်ကွန်အောက်မှာလဲလျောက်ပြီးရုရှားရဲ့ SVD လက်ဖြောက်ရိုင်ဖယ်တပ်နက်ကိုအချက်များစွာပစ်ခတ်ခဲ့ပါတယ်အထီးနောက်သူဟာပြန်လည်ထွက်ခွာဖို့ပြင်ပြီးမှနောက်ပြန်လှည့်လာပြီးစစ်သားတအူးကိုမေးပါတယ်မိမိသားစုကဘလို့မျိုးလဲလို့မေးတာပါတမီးတယောက်ရှိပါတယ်၅နှစ်အရွယ်ရှိပါပြီလို့အထီးစစ်စည်းယုံထားတဲ့စစ်သားကပြန်ဖြေပါတယ်ပူတင်ကသူ့ကိုပွေဖက်ပြီးနောက်တန်ကောင်းပါစေကွာလို့ပြောပါတယ်စစ်သက်ရရှိကြီးတွေကပူတင်ကိုစစ်စည်းယုံထားတဲ့အမျိုးသားတွေကိုဘလို့ကရိယာတွေတက်ဆင်ပေးထားတယ်ဆိုတာပြသပါတယ်။အချို့လူတွေကသူတို့ကြောဘုတ်အိတ်တွေကိုဖွင့်ပြီးအထဲမှာဘာတွေပါတယ်ဆိုတာပြသပါတယ်။စစ်စည်းယုံထားတဲ့လူတွေကိုကရိယာပစ္စည်းကောင်းကောင်းမွန်မွန်တက်ဆင်ပေးမထားတဲ့အတွက်အချို့မကြေမနက်ဖြစ်နေတဲ့ဆိုတဲ့သတင်းတွေထွက်ပေါ်ပြီးပူတင်ကတီးခိုက်ရေးကိုတွားခဲ့တာဖြစ်ပါတယ်။တက်ချုံဟာလက်တွေ့လေ့ကျင့်ခန်းတွေဖြစ်တဲ့ပြက်ခတ်မှုလေးကျင့်ခန်းတွေနဲ့အင်ဂျင်နီယာနဲ့စေပညာဆိုင်ရာလေးကျင့်မှုတွေကိုလည်းကြည့်ရှုခဲ့တယ်လို့နိုင်ငံပိုင်သတင်းအေဂျင်စီတွေကဖော်ပြကြပါတယ်။ပူတင်နဲ့သူပါလာလေကာကွယ်ရေးဝန်ကြီးရှိုအီဂူကတင်တန်းနောက်ဆုံးဆောင်ရွက်မှုအခြေအနေတွေကိုအစီရင်ခံခဲ့တယ်လို့သတင်းကဆိုပါတယ်။ပူတင်ကစစ်စည်းရုံးရေးအမိန့်ထုတ်ပြန်ပြီးနောက်လူပေါင်း2,000ကျော်ခန့်ရုရှားစစ်တပ်မှစစ်မှုထမ်းနေပါတယ်လို့ကာကွယ်ရေးဝန်ကြီးဌာနကပြောပါတယ်။ယူကရိန်းမှာရုရှားစစ်တပ်တွေမအောင်မမြင်ဖြစ်ပြီးနောက်ယခုလိုစစ်စည်းရုံးမှုတွေပြုလုပ်ပြီးစစ်တပ်အင်အားကိုတိုးချဲ့တာဖြစ်တယ်လို့ AFP ကသတင်းပေးပို့တာဖြစ်ပါတယ်ရှင်